တကယ်လို့ရုရှားရဲ့ယူကရိန်းကိုတိုက်ခိုက်မှုဟာဒီထက်အခြေအနေပိုဆိုးလာပြီးအမေရိကန်သားဝင်ပါလာမယ်ဆိုရင်1952ခုနှစ်နှစ်နိုင်ငံကာကွယ်ရေးသဘောတူညီချက်အရအမေရိကန်တပ်တွေအတွက်လိုအပ်တဲ့အထောက်အကူတွေအကုန်လမ်းဖွင့်ပေးမယ်လို့ဖိလစ်ပိုင်သမ္မတဒူတာတေကပြောလိုက်ပါတယ်။မကြာခင်စီးဝေးတစ်ခုမှာသမ္မတဒူတာတေကအဲ့ဒီလိုပြောဆိုတဲ့ပြင်ဒီပဋိပက္ခကြောင့်ကမ္ဘာစီးပွားရေးပေါ်ရိုက်ခတ်မှုရှိမှာကိုလည်းစိုးရိမ်နေပါတယ်။ရုရှားရဲ့တိုက်ခိုက်မှုကိုချက်ချင်းရပ်တန့်ပြီးယူကရိန်းမြေပေါ်ကရုရှားတပ်တွေထွက်ခွာဖို့ကုလသမဂ္ဂအထွေထွေညီလာခံမှာမဲခွဲရမှာလဲဖိလစ်ပိုင်ကထောက်ခံခဲ့ပါတယ်။သမ္မတဒူတာတေရဲ့6နှစ်တာရာထူးတည်တံဟာဇွန်လမှာပြီးဆုံးတော့မှာဖြစ်ပြီးသမ္မတဖြစ်ကစားပထမဆုံးနှစ်တည်းမှာအမေရိကန်ရဲ့လုံခြုံရေးမူဝါဒကိုဝေဖန်ပြီးရုရှားသမ္မတပူတင်တရုတ်သမ္မတရှီရိုနဲ့နီးကပ်တဲ့ဆက်ဆံရေးထူထောင်ခဲ့တာပါ။ဒါပေမဲ့ခုချိန်မှာတော့ဒူတာတေးကရုရှားရဲ့ကျူးကျော်မှုဟာမှားယွင်းတယ်လို့ပြောလာပါတယ်။အမေရိကန်ဘက်ကတကယ်လို့ကူညီတောင်းရင်ဖိလစ်ပိုင်ဘက်ကဘလို့အားထုတ်မှုမျိုးတော်မဆိုအသင့်ရှိနေမှာရှင်းပါတယ်လို့သမ္မတဒူတာတေးကပြောပါတယ်။အထူးသဖြင့်ယူကရိန်းပြည်ပကကအာရှမြေထိကူးဆက်ခဲ့မယ်ဆိုရင်ပေါ့။တကယ်လို့လိုအပ်လာရင်ဖိလစ်ပိုင်အနေနဲ့ဘလို့ပံ့ပိုးကူညီမှာမျိုးကိုမဆိုအမေရိကန်ရဲ့ပင်မပထမတန်းမိတ်ဆွေနိုင်ငံတစ်ခုဖြစ်ပေးတော့မှာပါဆိုသူကပြောပါလေလက်ရှိမှာရုရှားနဲ့စီးပွားရေးတွဲမလုပ်ဖို့ယူကရိန်းကနိုင်ငံပေါင်းများစွာကိုတိုက်တွန်းထားကြောင်းသိပေမဲ့ဖိလစ်ပိုင်ကတော့ဒီတိုက်တွန်းချက်ကိုတရားဝင်လက်ခံရရှိခြင်းရှိမရှိမသိရသေးဘူးလို့ဆိုပါလေအမေရိကန်မျိုးသားလုံခြုံရေးရှိတွေဟာဒီတစ်ပတ်မှာအာဆီယံနိုင်ငံကတန်တမာနေနဲ့အင်ဖြူတော်မှာတွဲဆံဖို့ချင်းဆိုထားပြီးရုရှားလောက်စားစီတင်ဖို့ရှောင်းချမှုပိတ်ပင်ရေးပါဝင်အမေရိကန်ရဲ့ရုရှားပေါ်တန်ခတ်ပိတ်ဆို့မှုပုံမှုကျပြန်ရေးဆွေးနွေးမှာဖြစ်ပါတယ်။ဒါအပြင်မလ28ရက်နေ့မှာကျင်းပမယ့်အမေရိကန်ပါဝင်အာဆီယံနိုင်ငံကောင်ဆောင်တွေရဲ့ထိပ်သီးဆွေးနွေးပွဲနဲ့ပတ်သက်လို့လည်းဆွေးနွေးနိုင်ပါတယ်။ထိပ်သီးဆွေးနွေးပွဲရလဟာသမ္မတဒူတာတေရဲ့86နှစ်ပြည့်မွေးနေ့နဲ့ဖိလစ်ပိုင်နိုင်ငံရဲ့ရွေးကောက်ပွဲမဲဆွယ်ရာသီဥတုနဲ့ပါတိုက်ဆိုင်နေတာကြောင့်သမ္မတဒူတာတေတက်ရောက်နိုင်ဖို့မလွယ်ဘူးလို့ဆိုပါတယ်။